ตรงนี้เราเลิกเลิกแค่เด้เอออุ้มแม่ออนไลน์นี่แน่ก็ตู้เย็นชิงก็ปลาตะคู่มาไม่ปะไหนมั้ยနိုင်ငံတွေစုပ်ရုပ်ပျက်စီးတမိုင်းဝင်အချက်တကွဲအရှုံးနဲ့အရှုံးတွေအကျိုးတွေနဲ့အဲတာဝန်တည်စွာတာဝန်ယူမှုတာဝန်ခံမှုရှိစွာနဲ့ယာဒူးကနေပြီးတော့ဆင်းနေနေပါပဲကြောက်ထရရှိတယ်ဘုံချုပ်တွေကြည့်လိုက်တဲ့ခါကျဘုံချုပ်တွေကြည့်လိုက်တဲ့ခါကျတော့ပျောက်သွားပြီလေဘယ်ရောက်သွားပြီလဲဆိုတော့
ဆိုတာလုံလောက်ပြီခိုးလို့လည်းဝါပြီအခုချိန်မှာဘာမှလက်ပူတိုက်နေတော့ဘာမှလုပ်လို့မရတော့ဘူးမင်္ဂလာပါနော်ဟိုလေနားလေအခုချိန်မှာလက်ပူတိုက်နေတယ်အခုချိန်မှာနိုင်ငံရေးပါတီတွေခေါ်တွေ့နိုင်ငံရေးပါတီတွေအသေးအတန်အသေးအတန်ဘယ်ခေါ်တယ်မပေါ်နေနေချပေးဒီချိန်မှာဓာတ်ကြီးလုပ်နေတယ်တော့မှမရတော့မရတော့ဘူးမီတော့မီနိုင်တယ်အေးမမီတော့ဘူးမီနိုင်တယ်မမီတော့ပါဘူးဒါပေမဲ့အရန်ကိုတက်မလို့ပြီပိတ်ခါရန်ကြာပါပဲတက်မလို့သားတွေရဲ့စိတ်တက်တွေပြပြသွားပြီပြပြလာတော့တော့ပြပြသွားပြီအဲ့တော့ဒီစိတ်တက်တွေစိတ်တက်ကြမှုတွေအားလုံးကိုဘာနဲ့ပြန်ပေးဆက်ရမလဲဆိုရှင်တော့ကာကွယ်ဦးစည်းချုပ်ဒီသူ့ရဲ့ယာရုနဲ့ပြန်လဲပေးဆက်ရပါတော့နော်စော်စီစင်းပေးရမှာနော်သူ့ရဲ့ယာရုနဲ့ပြန်လဲပေးဆက်မှရလာမယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီကာချုပ်နဲ့ဒီတိုင်းမဲ့သွားနေမယ်ဟေ့ဆိုလို့ရှိရင်တော့တိတ်ချတယ်ဟိုကျွန်တော်တို့ဒီချက်ရှေကရှေကိုရှေ့လျှောက်ပြီးအများကြီးဆက်ရှောင်းမှာပါမပူနဲ့နားမဆက်ပြီးရှောင်းမှာရှောင်းမှာဘာကြောင့်လဲဆိုတော့အခုကျွန်တော်တို့လောက်ကင်မှာလက်နက်ချလိုက်တာအယောက်2000ကျော်ပါတယ်တမန်ငါငါဘတ်စိတ်နေနဲ့တမန်ငါငါဖိုင်တာဖိုင်တာကြီးဆိုလို့တမန်ငါငါတမန်ငါငါဘတ်စိတ်နေနဲ့သူတို့လက်နဲ့ချခဲ့တယ်ဒါကဒီတက်မလို့အပိထောက်ခံသူတွေအားလုံးအရှက်ရစရာတွေပါအဲငင်းငယ်အောင်အရင်လုပ်ပြီးရေကောက်ပွဲလုပ်တင်လာသိမ့်မှန်ပါလားရာဇဝင်ရိုင်းပအပတို့ရေသိမ့်မှန်ပါလားတော်လေးကိုရှက်ပေါကောင်းနေတာသူကတော့ဟိုဘယ်လိုခေါ်မလဲဆိုတော့သူသူကလုံးကြုံနေတာတော့မှန်တာပေါ့ဗျာနော်အခုတက်မလို့သားတွေကမင်းတို့နေ့စဉ်တက်မလို့သားတွေဘယ်လိုခေါ်မလဲသူတို့တစ္ဆာဖောက်ရရောက်သွားတယ်နော်တက်မလို့သားတွေအမြင်ပြင်းမှရှိနေတကယ်တက်မလို့သားတွေကတကယ်ကိုစိတ်တက်အားဖြင့်လည်းမစင်ရဘူးတတ္တိအားဖြင့်လည်းမစင်ရဘူးပြောပြမိတကယ်ကိုမိတ်နဲ့စောင့်နေသူတွေပါကျွန်တော်တက်မလို့သားတွေတော်တော်များများနဲ့စကားပြောကြည့်ပါတယ်အဲ့ဒါမှလည်းတက်မလို့သားတွေတက်မလို့သားတွေဟာအမိတ်ကိုပဲစောင့်အဲ့တော့အမိန်ကဘယ်လိုခေါ်မလဲဆိုတော့ဒီဟိုရောင်ရောင်ဒီရောင်ရောင်နော်ကြောင်ချော့ချော့အမိန်မျိုးတွေဖြစ်နေတဲ့ခါကြတော့အဲဦးမင်းအွန်လိုင်းဆိုတဲ့လူပုဂ္ဂိုလ်ထောက်ခံလို့လုံးလုံးနေတာမဟုတ်ဘူးဒီနိုင်ငံကောင်းတော့ပြောပြီပေါ့ဖြစ်တဲ့ဦးမင်းအွန်လိုင်းအရေးချင်းအဖြစ်နော်မကြိုက်သေးရှိမကြိုက်သေးရှိသူတို့ဒီသူတို့အလုပ်ကိုသူတို့မျက်နှာမူပြီးအလုပ်လုပ်တယ်သူတို့တတ်သိရှိစွာနဲ့အလုပ်လုပ်တယ်အေးဒါပေမဲ့တော့အဲဒီအလုံးလုံးနေတဲ့သူတွေအကုန်လုံးဟိုမင်းအောင်လာထောက်ခံနေလို့သူထင်နေပုံများထင်များထင်နေလားတော့မသိဘူးအားလုံးကသူ့ကိုထောက်ခံလို့အလုံးလုံးနေတာမဟုတ်ဘူးအကုန်လုံးကဖျက်သိအားလုံးကနိုင်ငံတော်ကိုမျက်နှာမူတယ်၃မိနစ်လောက်အလုံးလုတ်ခဲ့တဲ့အဲဦးမင်းအောင်လာအနေနဲ့ကသူ့ရဲ့ချင်းကိုဘာတစ်ခုမှမပြနိုင်ဘဲနဲ့နိုင်ငံတော်ကြီးဆုတ်ယုတ်ပျက်စီးသမိုင်းဝင်အချက်တကွဲအရှုံးနေအရှုံးနေအကျိုးရရလည်းမရှိဘူးရင်ဆိုင်နေရတဲ့အတွက်ကြောင့်မို့လို့တေချာတစ်ခုကတော့သူဒီအဲတာဝန်တည်စွာတာဝန်ယူမှုတာဝန်ခံမှုရှိစွာနဲ့ယာဒူးကနေပြီးတော့စင်ပေးတင်ပါပဲအချားလုတ်တဲ့ဘောမကြီးပြောပြီနေရာပေးတင်ပါပြီဘာလို့ဘယ်ဘက်ချမ်းမှာမှမထူးချွန်ပါဘူးစီးပွားရေးဘက်ချမ်းမှာလည်းမထူးချွန်ဘူးနိုင်ငံရေးဘက်ချမ်းမှာလည်းမထူးချွန်ဘူးဘယ်နေရာမှာမှဘာမှမထူးချွန်ဘူးတက်မလို့သားတွေအားလုံးကိုသူထင်နေတာကြည့်ရတာကတော့သူပိုင်တဲ့သူတွေများထင်လားမသိဘူးတက်မလို့သားတွေကနိုင်ငံကိုမျက်နှာမူပြီးအလုပ်လုပ်နေတာတော်ပြန်တယ်တမလို့သားတွေရဲ့နိုင်ငံကိုချစ်တဲ့စိတ်ဒီဥပဒေကိုနားလည်တဲ့စိတ်နော်ခံယူချက်တွေနဲ့နိုင်ငံအတွက်ခံယူချက်တွေနဲ့အလုံးလုံးနေတာဖြစ်တယ်သူတို့ခံယူချက်နဲ့အလုံးလုံးနေတာမဟုတ်ဘူးအဲ့တော့လုတ်ချင်တယ်လို့လုတ်ဖြစ်ချင်တယ်လို့ဖြစ်နေတဲ့သူ့ရဲ့ဒီအခြေအနေတွေကြောင့်တမလို့သားတွေစိတ်သက်ပြတ်ပြားမအောင်ကျွန်တော်မလိုလားဘူးအခုဟိုလောက်ကမ်းမှာလက်နက်ချသွားတဲ့ဒီရာရှိရာလန်အချက်စစ်တွေတွေဆိုလို့ရှိရင်ကိုမင်းလည်းကြောင်တောင်တောင်နဲ့လက်နဲ့ချလိုက်ရတာ။ပြောပြမိုင်းဝင်ကြီးစရာဟာတာကြီးတွေဖြစ်သွားတယ်။ကြောင်တောင်တောင်နဲ့လက်နဲ့ချတဲ့ဘောကဘယ်လောက်ခံပြင်းမလဲစဉ်းစားကြည့်အောင်။အထက်ရာရှိတွေဘုံချုပ်တွေကြီးလိုက်တဲ့ခါကျဘုံချုပ်တွေကြီးလိုက်တဲ့ခါကျတော့ပျောက်သွားပြီ။ဘယ်ရောက်သွားပြီလဲဆိုတော့ပြေးပြီ။ဟယ်လီကော်ပတာနဲ့လစ်ကုန်ပြီ။အရာကြီးဘသူတာဝန်ကြီးနေဆိုရာကြီးရာကြီးတာဝန်ကြီးနဲ့ဘာမှလည်းဘယ်လိုမှမဆိုဘာမှမလုပ်ရဲ။အောက်ကကောင်တွေကလုံးလုံးကြီးမေးလို့။ဟာအမှန်တကယ်ငုတ်လို့ကြီးနေမေးလို့နောက်ဆုံးပြီးတော့လက်နဲ့ချတာပေါ့ယာယီတာဝန်ယူတဲ့သူကနေပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့တက်မှုကနေပြီးတော့လက်နဲ့
ကောင်းဆုံးလမ်းကိုကြွေးလိုက်တယ်ဆိုတော့သဘောမျိုးဖြစ်သွားတယ်။ဟုတ်ကဲ့ဒီနေ့ချတော့ကောင်းဆုံးလမ်းပဲ။သူ့ရဲ့ဘယ်လိုခေါ်မလဲဆိုလို့ရှိရင်မပြတ်သားမှုတွေအားကိုးခြင်းစရာအားကိုးခြင်းစရာဖြစ်အောင်နေစမ်းပါဆိုတဲ့စကားတခုရှိတယ်။အားကိုးခြင်းစရာတကွမှမရှိဘူး။ရကြတယ်မရှိဘူး။ဘယ်လိုပုံမှာလဲ။ဥမာဖြစ်အဲဘယ်လိုခေါ်မလဲဆိုတော့တတော်လေးကိုတက်မလို့သားတွေပုံမှာလဲတာဝန်ယူမှုတာဝန်ခံမှုနဲ့မိမိရဲ့တက်မလို့သားတွေပုံမှာတာဝန်ယူမှုတာဝန်ခံမှုကအားနည်းတယ်။အဲတော့ချိန်တန်ရင်ဖုတ်ဖက်ခါပြီးတော့အသားလေးခုန်ထွက်သွားမဲ့ပုံစံမျိုးတွေကြတော့ဘယ်သူမှသူ့ကိုတစ္ဆာရှိမှာမဟုတ်ဘူး။ဒါကြောင့်မို့လို့ကာကွယ်ရေးဦးစီးချုပ်ကြီးယာဒူးကနေပြီးတော့ပြန်ပြန်လေးရှင်းပေးပါ။သူကိုယ်တိုင်အနားယူပြီးတော့နောက်ထပ်လုံနိုင်ကြိုင်နိုင်မဲ့သူရွေးတာသူ့ကိုမယုံကြည်လို့တော့မဟုတ်တော့ဘူး။ဒါပေမဲ့တော့ဒီအခုဖြစ်ရတာတက်မတော်သားတွေအားလုံးရဲ့စိတ်ဓာတ်ကိုသူဒီဘယ်လိုမှမြင့်တင်ပေးနိုင်တော့မယ်သူမဟုတ်တော့ဘူးရှေ့လျှောက်လာမှာကပြောမစို့တိုက်ပွဲတွေကအများကြီးကြုံရအောင်ပါဒါအဆလာဒါကကြုံရတိုက်ပွဲကပွင့်လင်းလင်းပြောရင်တွေးတူအစမ်းခံရတိုက်ပွဲအဆင်မရှိသေးတာနော်နောက်ထပ်လာအောင်ပါဟုတ်လက်ရှိမြောက်သုံးအောင်ခေါ်တဲ့စစ်တွေကတွေးတူအစမ်းခံရတိုက်ပွဲနော်ဒီတိုက်ပွဲစစ်စစ်မလာသေးဘူးရှေ့လျှောက်ဆက်လက်ပြီးပြန်ဆိုင်မတိုက်ပွဲကဒီထက်ကြီးပါအပြောင်းလဲခေါင်းဆောင်ပိုင်းမှာအပြောင်းလဲတစ်ခုတော့လိုတယ်။နိုင်စိတ်အောင်စိတ်တွေပြန်ပြီးတော့ဖြစ်လာခေါင်းဆောင်ပိုင်းမှာအပြောင်းလဲဖြစ်ဖို့လိုတယ်။အဲဒါကြောင့်မို့တေချာတစ်ခုကတော့အဲတစ်ခုတယောက်ယောက်တော့နော်အပြောင်းလဲတွေဟိုအပြောင်းလဲဒီအပြောင်းလဲလုံးနေနဲ့သူကိုယ်တိုင်အပြောင်းလဲရမှာသူကိုယ်တိုင်နေရာဖယ်ပေးရတော့။အဲနံပါတ်တစ်ချက်သူဘာကြောင့်နေရာဖယ်ပေးသင့်လဲဆိုရှင်သူဒီအဲပင်စင်နန်းချိန်ဆိုတာဘာကြောင့်သတ်မှတ်ထားတာလဲပင်စင်နန်းချိန်ရောက်လို့ဆိုဒီချိန်မှာပင်စင်သွားရမယ်ဆိုတာသတ်မှတ်ထားတာကဒီချိန်ရောက်လို့ရှိရင်လူတွေကအသက်ကြီးလာပြီဆိုရင်ခန္ဓာကိုယ်ရဲ့လုံနိုင်စွာမထွေးကပင်စင်ရောမဟုတ်ဘူးအနာဆက်ယူနေတော့ဒါကနံပါတ်1ချက်ဘာကြောင့်မို့လို့လောကမှာပင်စင်ဆိုတာသတ်မှတ်လဲဒီချိန်မှာဒီချိန်ရောက်လို့ရှိရင်လူတွေရဲ့ဒါဘယ်ကောင်မသတ်မှတ်ချင်တယ်သတ်မှတ်တာမဟုတ်ဘူးစေသိပံအညာလူတွေရဲ့ခန္ဓာကိုယ်ကြီးလိုက်လုံနေတော့ခန္ဓာကိုယ်အလုံးလုံးနိုင်လို့ရှိရင်ဒါဉာဏ်ရည်တွေကလိုက်လုံနိုင်တော့ပေါ့လိုက်လုံနိုင်ခါမှာစိတ်ရဲ့ခံစားချက်တွေပေါ်မှာလဲအဲမထိန်နိုင်တော့ဘူး။အဲကြောင့်မို့လို့တက်ရွယ်ဒီ62 63အဲအဲ့လိုပေါ့ပင်စင်သတ်မှတ်ထားတဲ့အရွယ်မှာပင်စင်သွားဖို့သွားရပါလား။အဲ့တော့နော်အဲ့တော့သူဒီပင်စင်သွားမဲ့အချိန်မှာသတ်မှတ်ဖို့မင်းမထွေးရငကိုတွေကပင်စင်သွားမဲ့အချိန်ကပင်စင်မသွားဘဲနဲ့မင်းတို့ကမထွေးမင်းအောင်လာရအသက်တာကြီးလာပြီနဲ့ဦးနောက်ကကြီးမလာတဲ့အတွက်ကြောင့်အာနာယိုးပဲတိပြီးတော့ပြည်သူတွေကိုညှိမှန်းနှိမ့်ဆက်တက်ဖြတ်ဖို့ပဲတိတယ်ဆိုတော့ကဒီကောင်တော့နိုင်ငံသားနေအားချောင်းလုံးကောင်းတာပေါ့သူ့ကိုဖမ်းမဆီးမဲ့လို့မရှိဘူးဒါပေမဲ့ကျွန်တော်မနေ့ကသတင်းကြားတာတော့ဖိုးဘက်ရဲ့ကဘောမအခြေစားတွေဖြစ်ပြီးကျွန်တော်လိုင်းပေါ်တက်တက်ပြီးတော့အားချောင်းနဲ့ပူတူမဆိုတဲ့ဟာမကတော့ထောင်နှန်းဆန်ကိစိုက်နေပြီးလို့ကျွန်တော်သတင်းကြားတယ်ဘာလို့ဆိုတော့သူတင်တဲ့ဗီဒီယိုဖိုင်တွေကသူတို့ကမရောက်လာအောင်မကျင်းလို့ဒီလိုမျိုးလိုင်းပေါ်တွေတက်ပြောပြီးနောက်နေ့ကျရင်သူတို့ကစိတ်အခမ်းမသိပြန်ဖြတ်သွားပြီးနဲ့ကျွန်တော်တို့ကအဲ့လိုအခြေအနေလေးမှာယူပြီးတော့ YouTube ကိုတင်ပြလိုက်တဲ့အတွက်ကြောင့်ဖိုးဘက်ချမ်းကတော့ကျွန်တော်တို့ဘက်က YouTube channel ကိုတော်တော်များကြည့်တယ်ဘောမတွေတော်တော်များများပြောလဲဆိုတော့တမ်ဘိုဘက်ကလည်းစိတ်သက်စစ်စီတော်တော်လေးကြနေပြီလေ energy ပဲအချမ်း YouTube မှာဆိုတော့တို့ရဲ့ team တွေကတော်တော်လေးရှိတယ်ဒါကျွန်တော်တော်လိုင်းရင်းနဲ့အတူပေါ်ပေါက်လာတဲ့ YouTube channel ဆိုတော့ကျွန်တော်ကတော့2020လေးကစခဲ့တာဆိုတော့က2020ဒီဇင်ဘာလစက်တင်ဘာလကိုကျွန်တော်စပြီး YouTube channel ကိုဖွင့်ပြီးလုပ်ခဲ့တယ်ဆိုတော့ကခုနောက်ပိုင်းဆိုရင်လည်းဒီလိုမျိုး reaction လုပ်တဲ့ညီကိုလေးတွေအများကြီးပေါ်ပေါက်လာတယ်ဆိုတော့ကျွန်တော်တို့ပဲချမ်းတော်တော်လေး in and out ကိုဘောမတွေရဲ့ video ဖိုင်တွေမေးအောင်လိုင်းကိုပြောတဲ့ဟာတွေပြန်ပြန်တင်ပေးတဲ့အတွက်ကြောင့်မနေ့ကဆိုကျွန်တော် comment တွေမှာတွေးပါတယ်ကျွန်တော်ညီကိုမောင်နှမတွေကျွန်တော်အကိုတွေကျွန်တော်ချစ်လို့ညီလေးတွေဒီကောင်းလေးဗီဒီယိုဖိုင်မတင်ပါနဲ့ဆိုတော့ကျွန်တော်တခုလေးရှင်းပြချင်တာဒီကောင်းလေးဗီဒီယိုဖိုင်ဆိုတာကျွန်တော်တို့ပဲအချမ်းကို energy ပဲအချမ်းကိုပြောတာတွေကျွန်တော်တို့အမေစုကိုပြောတာတွေကျွန်တော်တို့ပြန်တင်ပြတာမဟုတ်ဘူးမင်းအောင်လာအောင်အဲ့လိုမျိုးအချုံနဲ့မှပြီးကျွန်တော်တို့ကတင်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့မနေ့ကဆိုရင်ဘောမကြာစာဆိုရင်ကျွန်တော်ကိုယ်တိုင်ထိုးပေးတဲ့ဗီဒီယိုဖိုင်ဆယ်ဖို့ဆန်ကောင်းဘလို့ရှိတယ်ဟန်ညုံစီရောက်သွားပြီးတော့ဘောမရဲ့စာစောစီဆွဲစီခံလိုက်ရတယ်ပြီးတော့အခုဆိုရင်ဒီကျွန်တော်တို့ပေါ်မှာမပူတူလို့ဇော်ဘိုးရင်းလို့ဆိုရင်လေသူတို့အပါကိုဆဲထားတဲ့ဗီဒီယိုဖိုင်လေးကိုဒီကောင်လေးပြန်ဖြတ်ပေးမယ်ကျွန်တော်တို့ကအချိန်မီလေးယူပြီးတော့ထိုးပြီးတော့တင်ပေးလိုက်တော့အခုဆိုရင်ဒီကောင်လေးချင်းချောက်ခံနေရပြီတက်မတော်လာရောက်ဖမ်းဆီးမယ်ဆိုပြီးထောင်ထဲဆန်ကင်းစိုက်မယ်ဆိုပြီးတော့ပူတူမှလို့ဆိုရင်မနေ့ကဘာပြောလဲဆိုလိုင်းမွန်တက်ပြီးတော့အဖာဦးသိစင်ကဘလို့ကြီးကောင်းခဲ့တာတက်မတော်ဘလို့ကြီးကောင်းခဲ့တာဆိုပြီးတော့ပြန်ဖားတဲ့ပို့စီပြန်တင်နေပြီဆိုတော့ကအစိုးရကငါတို့ပြောတယ်နင်တို့အကုန်လုံးငါတို့ကထောင်ထဲကိုပို့မယ်ဆိုတဲ့အတွက်ကြောင့်လိုင်းပေါ်မှာနေလို့ဖင်ရပြီးတင်တဲ့အမှုတွေဟာအာမမခံဘူးဆိုတော့အဲ့တော့နင်တို့အကုန်လုံးငါတို့ကအချုံထဲမှာထောင်ထဲပို့မှာဆိုတော့ကျွန်တော်မောင်မမရည်လေနားလိုက်လေးမယ်လို့ကျွန်တော်မျှော်လေးနေတုံးတုံးဒီကောင်းလေးဗီဒီယိုဖိုင်လေးကျွန်တော်လည်းဘေးနားထိုင်ပြီးတော့မကြည့်ချင်ဘူးဒါပေမဲ့လည်းမေးအောင်လည်းအဲ့လိုမျိုးပြောတဲ့ဟာတွေအချုံထဲမှာပြီးကျွန်တော်တို့ကတင်ပေးခြင်းနဲ့အတွက်ကြောင့်ကျွန်တော်မောင်မမရည်လေအပြင်းလဲပြေးရအောင်လို့ဒါကျွန်တော်နောက်မှာနောက်ဆုံးတစ်ပုတ်နေတာကျွန်တော်တို့ပလက်ဝါမှာအဘတာတွေဖမ်းလဲဖမ်းချင်းမိကိုကျွန်တော်မနေ့ကလည်းအဲ့ဗီဒီယိုဖိုင်လေးဘေးနားမှာကျွန်တော်ချပြပေးတတ်ပါတယ်အဲ့တော့အဘတာတွေပလက်ဝါမှာဖမ်းလဲဖမ်းချင်းကြောင်မျက်ခွက်တွေဟာမျက်နှာငယ်လေးနဲ့ဘလို့ဖြစ်နေဆိုတော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာအဲ့ဟိုမှာကြည့်နော်ဖန်လေးဖန်စီမျိုးမျိုးရက်ခွက်လို့ကြည့်ကြည့်ရှင်နော်နာကြည့်ကြတယ်နဲ့လားမဟုတ်ဘူးရက်ခွက်ကိုချေရှုံးနော်မျက်နှာငယ်လေးနဲ့ကုတဲ့ကြအောင်ဟိုမှာကြည့်နော်ရက်ခွက်ကရှုံတွန်းပြီးတော့
လက်ပြဘုံလုံးပါတယ်ကြီးလုံးပလေးဖူတော်ကြီးကတည်းအပြင်းနဲ့လက်ပြဘုံလုံးနဲ့ပြရမယ်နော်ဟာအဲ့ဒါဟောက်ဆူနေတော့တောင်ပင်းနေတွေ့ဟဲ့ဟောမျက်နှာလေးကိုကြည့်နော်မျက်နှာငယ်လေးနေနော်ဟမ်မာဒီလိုမျိုးအပါတာစီခွေးတွေကအញ្ញမ်းခံတော့ဒီမျက်ခွေးတွေနဲ့အញ្ញမ်းမခံခင်ကတော့လိုင်းပေါ်မှာအာရီတက်ချောင်ပြီးတော့စိုးတော့ကကျွန်တော်ဒီနေ့ဆိုလဲနောက်ဆုံးမိတ်နေတဲ့တင်းကောင်းလေးပြောရမစုံနော်ကုတ်ခိုင်မျိုးကလုံးလုံးကိုစိုးဖြစ်တော့ပါဘူးတရားအန်နေရလဲတို့ရ official page မှာတင်ထားတဲ့စိုးတော့ကကျွန်တော်ပုံမှန်မှားရည်လဲဒီနေ့ဆိုရင်မျိုးသိမ့်တိုင်ပေါ်နေနဲ့စိတ်ကျဉ်းနာမှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကတော့ထုံးချနိုင်ပဲမလဲဖြန်မနေ့ကြမှာပဲနောက်ထပ်မျိုးသိမ့်တိုင်ပေါ်နေနောက်ထပ်တင်းကောင်းလေးနဲ့အတူကျွန်တော်ပုံမှန်မှားရည်ရှင်းမောက်ကိုဒေးဗစ်ကိုချုပ်ကြည့်နေစဉ်အတုံးတော်ခံမှုကျွန်တော်ပြန်လာခဲ့ပါဦးနော်ဒီနေ့ပေါ်ဒီလောက်ပါဘယ်ပါ See you next video